သူကိုယ်တိုင်ကလည်းကျွန်တော်ကိုပြောတယ်သူကြိုက်တဲ့အဲယောက်ျားလေးပုံစံပါနော်ဟိုဘယ်လိုပြောမလဲအဲ့လိုတက်တူးရေသူမကြိုက်ဘူးတဲ့သူအသားမဲရမကြိုက်ဘူးတဲ့ကျွန်တော်ကနှစ်ခုလုံးဖြစ်နေလीဆိုတော့သူရသွားတယ်လीအဲ့တော့သူကျွန်တော်ကိုပဲလက်ခံကျွန်တော်ကသူ့ကိုဒီတက်တူးထိုးတာလက်မခံတာသူကိုယ်တိုင်လည်းတက်တူးထိုးမှာတော့မဟုတ်ဘူးဟုတ်တရုတ်ဆောင်နာထက်ခုနလိုပြောရရင်ကျွန်တော်တို့ကအကြီးဆုံးနေပေါ့နော်မိသားစုမှာတသက်ဆိုလည်းအကြီးဆုံးပဲကျွန်တော်ဆိုလည်းမိသားစုမှာအကြီးဆုံးအကြီးဆုံးနေတယ်မှာကျွန်တော်တို့ကိုဘွားကိုကျွန်တော်ရုံးခံကြရတယ်စူးစားကြရတယ်ကိုဘွားအခက်ခဲရှိတယ်သူ့ဘွားအခက်ခဲရှိခဲ့တယ်အဲ့ဒါရရင်မကြည့်ဘူးဒါပေမဲ့ကျွန်တော်တို့မိဘတွေကိုကျွန်တော်ကောင်းအောင်ထားနိုင်တယ်ကျွန်တော်အလုံးနဲ့ကျွန်တော်ချစ်တဲ့ဒီပရိဒီပေါ့အမှုပညာနဲ့ပရိသတ်တွေဒီပြိသက်တွေကအားပေးမှုနဲ့ကျွန်တော်ကကျွန်တော်မိဘတွေကိုကောင်းအောင်ထားနိုင်တယ်ကျွန်တော်တို့ဒီလိုအနေထားမှာကျွန်တော်ကောင်းလူတန်းတွေလုပ်နိုင်တယ်ကောင်းတာမောနာကျွန်တော်အိမ်တော်တွေပဲပြုနိုင်ဆိုတော့ဟိုဘယ်လိုပြောမလဲအရာအလုံးကပြိသက်ကြောင့်ပါပြိသက်ကြောင့်ကျွန်တော်ကဒီလိုမျိုးဖြစ်လာတယ်အဲ့တော့တသက်ကိုအဓိကလေးစားတာကတော့မိသားစုအပေါ်မှာမိသားစုအပေါ်မှာထားရစိတ်ရှိအဲ့ဒါကြောင့်မို့ကျွန်တော်ကလည်းမိဘကိုချစ်ပြီးမိဘကိုဟိုဘယ်လိုအလုပ်ကျွေးပြုနေလားမသိဘူးကျွန်တော်တို့ဟိုဒုက္ခရောက်သွားတယ်ဆိုတော့မရှိဘူးဗျဒုက္ခရောက်လည်းမကြောက်ရန်အကြိုင်မဖြစ်ဟုတ်တတူအစ်စ်ထင်လို့လားမဟုတ်ပါဘူးကျွန်တော်ရုပ်ရှင်ဇာတ်ဝင်ခန်းရဒါဟိုဟာဖြစ်လို့ပြောပြလိုက်တာပါရုပ်ရှင်ဇာတ်ဝင်ခန်းရထိုးတာပါရောသူ့တတူမထိုးခိုင်းပါဘူးတတူမထိုးခိုင်းပါဘူးဟုတ်မဲအဲ့ဒါတော့လိုပါသေးတယ်အဲ့ဒါတော့လိုပါသေးတယ်ဆိုတော့ကျွန်တော်တို့နှစ်ယောက်ဘယ်လိုပြောကျွန်တော်နှစ်ယောက်ဒီဘဝလေးကို stable ကြအောင်ထူထောင်ပြီးမှကျွန်တော်ရဲ့ဒီနောက်တစ်ယောက်ကိုကျွန်တော်အရန်ချဲနောက်တစ်ယောက်ဒီဘဝလေးကိုဆွဲခေါ်မယ်လို့တွေးထားပါတယ်အဲဒီကလေးအတွက်ပေါ့နော်ကျွန်တော်လိုချင်တာပေါ့နော်ကျွန်တော်လိုချင်တာပေါ့ဒါပေမဲ့လည်းသူလည်းငယ်သေးသလိုကျွန်တော်မှလုံးဝမဲ့အလုပ်တွေလည်းအများကြီးရှိသေးတယ်ဆိုတော့ကျွန်တော်စူးစမ်းအောင်ပါမစူးစမ်းပြီးတော့မှနှာညီမပြောတာမျိုးအစီအစဉ်ရှိမှာပါဟုတ်အဲ့ဒါတော့ထွက်ဘယ်လိုပြောမလဲဘယ်လိုပြောမလဲအဲ့ဒါတော့ကျွန်တော်ကြိုမပြောတတ်သေးဘူးပြသလားနှစ်ယောက်စလုံးကပြောတော့ပြောတာသားပဲရသမီးပဲရကျွန်တော်ကချစ်မှာပဲလေကျွန်တော်ကိုယ်တိုင်ကလေးချစ်တယ်အိမ်မှာလည်းဘယ်လိုပြောမလဲခွေးလေးတွေမွေးထားတယ်လေကျွန်တော်ကလေးလိုပဲပြည့်စုံဆောက်ရှောက်တာဟုတ်အဲ့လိုအဲ့လို